ုဒီအတန်ကတော့တိုက်ပွဲရုပ်တံဖိုင်တစ်ခုပါဒါပေမဲ့တိုက်ပွဲအစ်စ်တော့မဟုတ်ပါဘူးတိုက်ပွဲအစ်စ်တွေကိုအခြေခံပြီးတော့စစ်မြေပြင်မှာရိုက်ကူးထားတဲ့ရုပ်ရှင်ရိုက်ကွင်းတစ်ခုပဲဖြစ်ပါတယ်ဒီရုပ်ရှင်ဇက်ကားကိုအဓိကတာဝန်ယူရိုက်ကူးတဲ့သူကတော့အသက်22နှစ်ပဲရှိသေးတဲ့ဂရီနီစစ်ဘေးရှောင်လူငယ်လေးဂျုံမီယာပဲဖြစ်ပါတယ်သူဟာစစ်ကောင်စီကိုတော်လှန်နေတဲ့လူငယ်တယောက်ဖြစ်တယ်လို့တစ်ဖက်ကလည်းသူဝါသနာပါတဲ့အမှုပညာအလုပ်ကိုအခက်ခဲတွေကြားကနေလုပ်နေသူဖြစ်ပါတယ်ဂျူမီယာခေါ်တူတူဟာဂရီနီပြည်ဒီမော့ဆိုမြို့နယ်ငုပလော့ရက်ကွက်မှာနေထိုင်တဲ့ကယန်းတိုင်းရင်းသားတစ်ယောက်ဖြစ်ပြီးမွေးချင်း၈ယောက်ရှိတဲ့ထဲမှာအငယ်ဆုံးဖြစ်ပါတယ်။သူဟာဆိုရင်အမှုပညာကိုငငယ်ကလေးကစိတ်ဝင်စားခဲ့တဲ့သူတစ်ယောက်ဖြစ်ပြီးရုပ်ရှင်ရိုက်ကူးရေးကိုတော့စိတ်အဝင်စားဆုံးလို့ပြောပါတယ်။ဒါကတော့ကို9ဒါ8ဒါလောက်မှကိုအမှုပညာဝန္နာပါဆိုမှအဲ့ချိန်မှာအခုတတိထားမိတော့ဘောနော်ဆိုဘလို့ဖြစ်တော့အာဒါမဲ့ကိုရဲ့ဒီမချက်တစ်ခုထဲကတော့ဒီရုပ်ရှင်ဒရိုက်တာသူဦးပေါ့ဂျက်ဖရီကတော့ဂျူမီယာရဲ့လက်ဦးဆရာတွေကတယောက်ဖြစ်တယ်လို့အမှုပညာသွေးပါတဲ့သူကိုရိုက်ကူးရေးပညာနဲ့ပတ်သက်ပြီးစတင်လမ်းစဖော်ပေးခဲ့တဲ့သူတယောက်ဆိုရင်လည်းမမားပါဘူးဖုံစစုပ်တလုံးနဲ့အရင်တော့ line လည်းမရှိဘူးအင်တာနက်လည်းမရှိဘာမှမရှိဘူးနော်အဲ့တော့ကျွန်တော်တို့ကဒီဗီဂျူတင်မှလိုက်ကြည့်မှကျွန်တော်ဖုံစုပ်တလုံးနဲ့လိုက်ရိုက်ပြသွားတော့သူလိုက်ရိုက်ပြတော့ဘောနော်အဲ့ကျွန်တော်ရိုက်ကနေသူဟာဟိုသူလက်စိတ်ပါကျွန်တော်ခေါ်လိုက်သူကမငြင်းသူအလုပ်ရှိတယ်မသူမငြင်းသူကတောင်းလို့ခါလာအဲ့လိုမျိုးရှိတယ်သူကဝါနာဟုံးတော့သူလက်ဝါနာပါဒါမှကျွန်တော်တော့မသိဘူးကျွန်တော်ကသူတို့ရိုက်ပြီးလုတ်ပြီးနေအော်ကျွန်တော်ဖြစ်ဖြစ်လာဖြစ်လာတော့သူကအဲ့မှာစိတ်စိတ်ဝင်စားတာသူကသူရဲ့မိသားစုကအမှုပညာကိုရေရှည်အသက်မဝမ်းကြောင်းပညာတစ်ခုအနေနဲ့အားမပေးပေမဲ့အခြေခံပညာအထက်တန်းကိုအောင်မြင်ခဲ့ပြီးတဲ့နောက်မှာတော့အသက်18နှစ်အရွယ်မှာသူစိတ်ဝင်စားတဲ့အမှုပညာကိုဆက်လုပ်ဖို့သူတက်ချင်တဲ့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ကိုကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဆက်ပြီးတော့တက်ရောက်ခဲ့ပါတယ်first year မှာ first semester ပြီးခဲ့တော့ဘာဖြစ်လို့လဲဆို covid-19 အခြေအနေနဲ့ကတော့အဟားနဲ့ကိုကကင်မရာတော့မကင်ဖူးသေးဘူးပြောရမယ်ဆိုရင်ဘာလို့ဆို covid-19 ကပ်ရောဂါကိုတွန်းလှန်နေတော့2021ခုနှစ် February 1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်စစ်အာဏာရှင်စနစ်တိုက်ဖျက်ရေးမှာပါဝင်လာခဲ့ပါတယ်ကိုကလည်းဒီလက်နဲ့ကင်လက်ဆက်ကိုရွေးမယ်ဆိုရင်လည်းဘလို့ဖြစ်ကိုဝန္နာပါရကိုဝန္နာပါတဲ့ဟာနဲ့တော်လာနိုင်မယ်လို့လည်းအစတည်းကကိုကယုံကြည်ထားမလို့ဘောနော်ခါကြတော့ဒီလာဆင်ကိုရွေလိုက်ချင်အဖြစ်တာကိုရအကောင်ဆုံးလောင်းတစ်ခုပါပဲပေါ့ဆိုသူဟာအမှုပညာကိုပဲစိတ်ဝင်စားပေမဲ့စစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်ဂရီနီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဗဟိုမိုင်းဌာနမှဝင်ရောက်တာဝန်ထမ်းဆောင်ခဲ့ပါတယ်စစ်စင်ရေးတွေမှာဆိုရင်လည်းမိုင်းထောင်တဲ့အပိုင်းမှာတာဝန်ယူခဲ့ပြီးတစ်ဖက်မှာလည်းသူဝါသနာပါတဲ့အမှုပညာကိုပုံဖော်ဖို့တော်လန်ရေးနဲ့ပတ်သက်တဲ့ music video တွေ short film တွေကိုရိုက်ကူးပြီးစစ်အာဏာရှင်ကိုတွန်းလှန်နေတဲ့သူတယောက်ပဲဖြစ်ပါတယ်သူရဲ့ကင်မရာကင်နဲ့အမှုပညာလက်ဟာမိုင်းကိုလည်းကျွန်းကျွန်းကျင်ကျင်ထောင်တက်ပြီးတော့သူထောင်တဲ့မိုင်းကြောင့်စစ်ကောင်စီတပ်သားတွေအများအပြားအထိနာခဲ့တယ်လို့ပြောပြီးတော့ပြောပါရယ်ဒီလိုနဲ့တော်လန်ရေး3နှစ်ကျော်ကာလထဲမှာတော့ဂရီနီတော်လန်ရေးတပ်တွေဘက်ကဂရီနီပြည်ရဲ့နယ်မြေ80ရာခိုင်နှုန်းကျော်ကိုထိမ့်ချုပ်နိုင်ခဲ့ပြီလို့မီဒီယာတွေမှာအကြေတဝင့်ဖော်ပြခဲ့ကြပါရယ်ဒါပေမဲ့စစ်ပွဲရဲ့သဘောတရားအရနှစ်ဖက်ထိခိုက်တာတွေရှိစမြဲမို့ဒီလိုအောင်မြင်မှုရရှိဖို့ပေးဆပ်မှုတွေဘလောက်ထိကြီးကြီးမားမားရှိနေတယ်လဲဆိုတာကိုနောက်ွယ်ကနေဖော်ပြဖို့သူစိတ်ဝင်စားတဲ့ရုပ်ရှင်ပညာနဲ့မိမောင်းထိုးပြခြင်းခဲ့တာဖြစ်ပါတယ်။ဒါကြောင့်ဆုံးရှုံးခြင်းနဲ့မျောလင့်ခြင်း lose and hope ဆိုတဲ့ခေါင်းစဉ်နဲ့တော်လရင်ရုပ်ရှင်ဇာတ်ကားကိုရိုက်ကူးဖို့အတွက်ခြေလှမ်းစခဲ့ပါတယ်။ကျွန်တော်တို့စီမှာဘာလို့ဆုံးရှုံးပြီးလဲရယူမှုမရှိနိုင်လောက်အောင်ဆုံးရှုံးမှုဆိုပေမဲ့လည်းဒီကျွန်တော်တို့ကတော့ဒီမျောလင့်ခြင်းနဲ့စင်တန်စေချင်တော့ဘောနော်ဆိုဘလို့ဖြစ်ကျွန်တော်တို့မျောလင့်ချက်ပန်းတိုင်ထိရောက်အောင်တော့ကျွန်တော်ဒီလိုမျိုးစေတခေါ်အပေးချင်လို့ကျွန်တော်ကဒီရုပ်ရှင်ကိုရိုက်ဖြည့်တော့ဘောဟုတ်စစ်တကအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာလည်းတနိုင်ငံလုံးအတိုင်းအတာအနေနဲ့စစ်အာနာရှင်တိုက်ဖျက်ရေးရုပ်ရှင်တွေအများအပြားထွက်ရှိလာခဲ့ပေမဲ့အဲ့ဒီရုပ်ရှင်ဇာတ်ကားကတော့ဂရီနီပြည်နယ်အတွက်ပထမဆုံးတော်လန်ရေးရုပ်ရှင်ဇာတ်ကားကြီးဖြစ်ပါတယ်။ဂရီနီပြည်မှာရရတဲ့ဘယ်နေရာမှာမဆိုအန်ဒီအရောရှိနိုင်လင်းတော့ခါချတော့လန်နဂျီရလာဒါမို့ကိုရိုက်နေတဲ့ချိန်လောကလိုချိုတဲ့နေရာမှာကိုရရတော့မှလေရင်အားလာတယ်ဝဲတယ်အဲ့လိုရှိခဲ့တော့ဘောနော်ဆိုဖောက်ခွေရေးပိုင်းကကျတော့လောကမိုင်းစီနဲ့တော့ပြင်အားတော်တော်လေးပြင်းတော့ဘောနော်ပြီးဒီထွက်လာတဲ့ဒီရောင်ဒီမြေမောမြေစားလေးတွေကလူအစင်ရောတော်တော်လေးကိုထိခိုက်မိတော့ဘောနော်ဆိုဒါတွေကတော့တော်တော်လေးအန်တီရဲ့ကြီးတယ်။ဒ
Tapin, but then we see Malone Lautane, Yoshin Yaipo, Sepia Siri, Malone Lautari Tau, Shira Liri Nebe, a council Mapipi on Yaku Gaya, Lule to a Piobari, Dilumio Kakari, Jagani, Conelato, a ja, Dugura and Josabi, Yaku Gayare, Dilus and Hope Yoshin Sakao, Malaysia, Japane, Tining and Rima, Piata Gabi, Piabari, Dioshin Piata B, Yala Menguiri Guro, Mibing at Dolay, Yevorine, Sibi Shangri, a drop about. She said, Be a new pianet, Dolan Long Nine Pool, Lou Adden Niyama, a chuja, don't you double season, Tarel, Sap your worry. Sisha Mao, Tanoa, the Yoshin, and Lupinya, never Tanoa, Sema Dolan, who she were ever not so blue, did the carpy, or not a car, or the tech gone, or Tanoa, Panti, Tapia, my owners. Jumia, ha, to say when Zara and Nupinyane, but that the Pinya yet we go. Songan tie out Malela, Matin, you gay up in Mele, two Piatangiare, Tubawa, a twit only go, she can be. Dolai, Kalamabe, to Lochenide, a Nupinya alone, say Anashin's net type ya ye go, separate low sound, Bamelo, pure variation.